ငဲတာမင်္ဂလာပါချင်းမိတ်ဆွေတို့ရေဒီနေ့ကလေးကြတော့လင်မယား2ယောက်အပြိုလူပြိုလောက်ပြီးတော့မြို့ထဲသွားမယ်တဲ့ဟိုရင် China Town ပေါ့နော်ဟိုရင်နည်းနည်းပါးပါးဟိုနာရှောက်ဒီနာရှောက်ပြီးရင်တရုတ်စာလေးစားမယ်ပြန်ပေါ့ဒီနေ့2ယောက်သားထွက်လာတယ်ထားပင်2ပင်တော့အမြင့်အနက်ရှိတယ်ပေါ့နော်အနက်ကောင်ကနေထွက်လာတယ်ဟို China Town ရောက်တယ်ဟိုနာရှာတွင်နာရှာဟိုကြည့်ကြည့်တော့ဒါမျိုးတက်လို့မျိုးဟိုတွေကမျိုးတယ်တစ်ခါတလေကြာမှရမှာလေအဲဆိုဟိုကြည့်ဒီနေရာလေးလာကြတော့ဟိုကိုနဲ့သူနဲ့ boyfriend girlfriend ဖြစ်တော့တာပထမဦးဆုံး date လုပ်တဲ့နေရာလေးပေါ့နော်အဲလေးများနဲ့ဒီနေ့လာပြီးတော့ပြိုလူပြိုအနည်း20ကျော်ပြီးတဲ့အခါကျမှနောက်တစ်ခါပေါ့နော်ပြန်ပြီးတော့ပြန်လာတာပေါ့နော်လွတ်လပ်ပါကလေးတွေမပါဘဲနဲ့China Town လေးကိုရောက်တော့စားဖို့တောက်ဖို့ဆိုင်လိုက်ရှာတာပေါ့နော် Four Seasons တဲ့အဲ့ဆိုင်ရနာမည်လေးတော်တော်လေးကြီးတယ်ပေါ့နော် Facebook မှာလည်းတော်တော်လေးကြော်ညာတယ် feedback လည်းကောင်းတယ်ဆိုတော့အဲ့မှာဘဲကင်သစားမယ်တဲ့အဲ့ကိုလည်းကြတော့အေးလေးလိမ္မော်ကြီးပဲတောက်တယ်ပြီးတော့ခောက်ဆွဲကြော်လေးနဲ့နော်ကိုက်လန်လေးနဲ့သမင်းကြော်လေးနဲ့ဒါလေးပဲစားရတယ်သူလည်းကြတော့နည်းနည်းဘီယာလေးနည်းနည်းပါတောက်တယ်မတောက်နေရင်တလားနဲ့လူတွေကလည်းတာနေညမ်းနေတယ်ပဲအထိုင်မှာကိုလည်းကြတော့နည်းနည်းပါစားအိမ်မှာတော့သမင်းစားလာခဲ့တယ်မျောလေးပဲနဲ့ဒီမြို့တဲကိုလာခဲ့တယ်ပေါ့နော်အဲ့ဒါစားရင်တောက်ရင်ပြောရင်ဆိုရင်အဲ့ဒါကလေးတွေတော့လည်းပါဆယ်ထုတ်တယ်နောက်ပဲကင်တကောင်နဲ့King Brown and fried rice နပွဲပေါ့နော်သူတို့အဲ့နဲ့ပါဆယ်ထုတ်ပြီးတော့ပြန်လာခဲ့ပါမယ်နော်အဲ့လေကြတော့နောက်ဆုံးလက်ကြံလေးတွေကောင်းအောင်စားပါပြီးတော့ဟိုရှောက်တီရှောက်ရင်းနဲ့ဘီယာတောက်လို့မဝတယ်ဘူးတဲ့အဲ့ဒါဘီယာဆက်တောက်မယ်ဆိုတော့ပတ်ဆိုင်မှာဝင်ထိုင်ပြီးတော့ဘီယာဆက်တောက်ဖို့ထိုင်မြန်ရောသူကဟိုမှာတောက်ပြီးတော့မဝတယ်ဘူးဒီပြီးပတ်ဆိုင်မှာနောက်ထပ်တောက်တယ်ပြီးရတော့ကိုယ်ကရေဘူးတပလင်းနဲ့ထိုင်ဆောင်ထိုင်ဆောင်နိုင်တော့ပြန်တော့မယ်လို့ရနဲ့နောက်ဆုံးတော့ပြန်လာခဲ့တယ်နော်အိမ်ပြန်လာညနေလည်းစောင်းနေတယ်7 နာရီလည်းကြော်နေပြီမိုးကတော့မချုပ်ဘူးဒါပေမဲ့ဒီຫນွေကြရင်9 နာရီချိန်မိုးမချုပ်ဘူးနော်အခုဒီအန်နာဂရောင်းကတော်တော်လေးနဲ့တယ်ထမ်းပင်2ပင်3ပင်အနက်လောက်ရှိတယ်ပေါ့နော်တော်တော်လေးနဲ့တဲ့အနာဂရောင်းတွေကနေကိုနေတဲ့နေရကိုပြန်တော့မယ်ဆိုရင်ရထားစီတော့ပြန်မှာနော်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်တန်ကုန်ဖွင့်မလွန်လာအောင်